ပရိသတ်များလုံးပဲမင်္ဂလာပါခင်ဗျာဒီနေ့အတွက်အားစားသတင်းစီစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ဘယ်ဂျီယန်ကဘလူပွဲနဲ့ပတ်သက်ပြီးစိတ်ရမ်းလှုပ်ရှားခဲ့လို့နေလို့မာတီနက်စ်ဝန်ခံဆွဲတဲ့သတင်းကိုပထမဆုံးအနေနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်ဘယ်ဂျီယန်နီးပြရောဘတ်တိုမာတီနက်စ်ကအသင်းသားတွေကဂျမန်နီးညကပြင်သစ်နဲ့ Nation League Semi Final ပွဲစဉ်အတွင်းစိတ်ရမ်းလှုပ်ရှားခဲ့ကြောင်းဝန်ခံခဲ့တာဖြစ်ပါတယ်ဘယ်ဂျီယန်အသင်းကပြင်သစ်ကိုပထမပိုင်းအတွင်း2ဂိုးပြတ်နိုင်နေရကနေပြီးတော့ပွဲအပြီးမှာတော့3ဂိုး2ဂိုးနဲ့ရှုံးနေခဲ့တာဖြစ်ပါတယ်။အဆိုပါရှုံးပွဲကြောင့်ဘယ်ဂျီယန်ကနာမည်ကြီးထမင်းငယ်ပွဲကိုဆက်ထင်းသွားခဲ့ပြီးတော့စိတ်ပျက်စရာပြန်ပွဲတစ်ခုနဲ့ကြုံတွေ့ခဲ့ရပြန်ပါတယ်။မာတီနက်စ်ကကျွန်တော်တို့ဒီမျိုးဆက်မှာပြည်သက်တွေကိုစူပလာယူပေးခြင်းတဲ့စိတ်ကတာဝန်ယူမှုတစ်ခုလို့အကြံပြပြနေပါတယ်။ဒုတိယပိုင်းမှာကျွန်တော်တို့တော်တော်လေးစိတ်လှုပ်ရှားနေခဲ့ပါတယ်။ကျွန်တော်တို့ဘိုလူပွဲအကြောင်းအရန်တွေးလိုက်ကြတယ်ထင်ပါတယ်။ကျွန်တော်တို့လှုပ်သိမ်းတာကိုမလုပ်ခဲ့ပေနဲ့ပြင်သစ်ကိုကမ်ဘက်ခွင့်ပေးခဲ့တယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။ပြင်သစ်ကတော့ယူရို2020 16တင်အဆင့်ကိုဆွစ်ဇာလန်ကိုအံ့အားသင့်ဖွယ်ရှုံးနိမ့်ခဲ့ပြီးထွက်ခဲ့ရပြီးတဲ့နောက်မှာတော့ယခုအချိန်မှာတော့အကောင်းဆုံးပြန်လာနိုင်ခဲ့က Nation League ဘိုလူပွဲတက်ရောက်နိုင်ခဲ့တာဖြစ်ပါတယ်။ဘော့စနီးယားယူကရိန်းတို့ကိုတေချခဲ့ပေမဲ့လည်းဖင်လန်ကိုကမ္ဘာဖလားချစ်စစ်ပွဲမှာနိုင်ခဲ့ကကမ္ဘာအဆင့်ထိပ်ဆုံးကအသင်းကို2ဂိုးပြတ်ရှုံးနိမ့်နေရကနေပြီးတော့တီယိုဟာနန်တက်စ်ရဲ့နောက်ကျအနိုင်ကိုကြောင့်3ဂိုး2ဂိုးနဲ့ပြန်လာခဲ့ကတနင်္ဂနွေညမှာတော့ဘိုလူပွဲဖြစ်စပိန်နဲ့ရင်ဆိုင်ရမှာဖြစ်ပါတယ်။ဆက်လက်ပြီးတက်ဆက်ပေးခြင်းတဲ့တဲ့တင်ကတော့မက်ဆီရဲ့ကစားပုံကအခုဆိုရင်ထိန်းချုပ်ရလွယ်ကူနေပါပြီလို့ဆိုလိုက်တဲ့ရာမီဆိုတဲ့တင်ကိုဆက်လက်ပြီးတက်ဆက်ပေးသွားမှာဖြစ်ပါတယ်။လီယိုနယ်မက်ဆီတယောက် PSG ကိုရောက်လာတာကလီဂူဝမ်နောက်ခံလူတွေအတွက်ကြောက်စရာဖြစ်ပေမဲ့လည်းရာမီကတော့လက်ရှိဘာစီလိုနာကနန်ဝင်းရဲ့ကစားပုံကြောင့်ပိုပြီးထိန်းချုပ်ရလွယ်ကူသွားပါပြီလို့ပြောကြားခဲ့တာဖြစ်ပါတယ်။လက်ရှိ Flores မှာကစားနေပြီးတော့စေဗီလာမှာတော့မက်ဆီနဲ့ရင်ဆိုင်ခဲ့မှုတဲ့ Ramis ကတော့ဘောလုံးတီရော6ချိန်ရကစားသမားနဲ့ရင်ဆိုင်ခဲ့တဲ့12ပွဲမှာတပွဲမှမနိုင်ဘူးသေးပါဘူး။ဒါပေမဲ့ Rami ကလက်ရှိမှာတော့မက်ဆီရဲ့ကစားပုံကပြောင်းလဲသွားတာကြောင့်ထိန်းချုပ်ရလွယ်ကူနေပါပြီလို့ပြောကြားခဲ့တာဖြစ်ပါတယ်။ Rami ကကျွန်တော်သူနဲ့ရင်ဆိုင်တဲ့အခါမှာတစ်ခါမှမနိုင်ဘူးပဲတေးပွဲတွေလည်းရှိရလို့ပြီးတော့သူ့စီကအကြစီ9ချိန်တောင်ရဘူးတယ်။သူကအရန်ကောင်းပြီးတော့အရင်ကဆိုကျွန်တော်ကိုကြော်ဖြတ်နေကြဖြစ်ပါတယ်။သူလူကြုံနေတဲ့ပုံရပေမဲ့သူကွင်းနယ်ကနေပြတ်ထွက်လာခဲ့ပြီးတော့ဂိုးရီသွင်းသွားခဲ့ပါတယ်။အခုတော့သူကဘောလုံးပိတ်ဖို့သူဖန်တီးလူအဖြစ်ကစားနေတာကြောင့်ကန်ဆယ်မှုတွေအနေနဲ့စောက်ပြီးဖြတ်ထုတ်လို့ရပါတယ်။သူအရင်ကလို့ဒီကိုတော့အစွမ်းနဲ့ထူပေါင်းမှုတွေသိမလုံးနိုင်တော့ဘူးလို့ထင်ပါတယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။မက်ဆီက PSG အတွက်ပွဲအစ3ပွဲမှာဂိုးမသွင်းနိုင်ခဲ့ပေမဲ့လည်းမန်စီးတီကို2ဂိုးပြတ်နိုင်ရရှိခဲ့တဲ့ပွဲစဉ်မှာတော့လှပတဲ့သွင်းဂိုးတစ်ဂိုးကိုသွင်းယူပေးခဲ့တာဖြစ်ပါတယ်။ PSG မှာဒီမာရီယာပါလာမယ်ဆိုရင်မက်ဆီတယောက်ကတော့နေမာမပီတို့3အောင်တန်းရဲ့နောက် second striker အဖြစ်ကစားသွားမှာဖြစ်ပါတယ်။မက်ဆီကတက်စစ်မှာကြောက်စရာကောင်းတဲ့မပီနဲ့တွဲဖက်ခဲ့ပြီးတော့ပြန်ဘက်တွေအတွက်ကြီးမားတဲ့အန်ဒီပြစ်စီအောင်မယ်လို့ရာဘီကယုံကြည်နေတာဖြစ်ပါတယ်။ကျွန်တော်ကကိုင်လီမပီအမာကန်ပြည်သက်တူဖြစ်ပြီးတော့မက်ဆီနဲ့ဆိုရင်အရန်အတွက်ဖက်ညီမှာမို့လို့သူ PSG မှာစက်နေတာကကျွန်တော်အရန်ပြောပါတယ်။မပီသာသူ့ရဲ့ကစားတဲ့နေရာကိုတေချာနားလည်မယ်ဆိုရင်အခြားအသင်းတွေကိုတော်တော်လေးခံစားရစေမှာပါလို့ပြောကြားခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဘန်နာယီစီမီမချိုးပေါက်ပဲနဲ့3နှစ်အတွင်းနယူကာဆယ်အတွက်လူအင်အားဖြစ်တဲ့ဖို့ပေါင်တန်း200ဆော်ဒီပန်ရှင်သုံးဆွဲနိုင်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ဘန်နာယီစီမင်းတစုံတရားချိုးပေါက်ခြင်းမရှိဘဲနဲ့လာမယ့်3နှစ်အတွင်းမှာနယူကာဆယ်အသင်းကိုဝယ်ယူလိုက်တဲ့ဆော်ဒီအဖွဲ့ကတော့အသင်းလူအင်အားတောက်တင်အောင်ပေါင်တန်း200ထုံသုံးလို့ရကြောင်းစပေါ်မေးရဲ့ဖော်ပြချက်အရသိရပါတယ်။ယခုနှစ်အတွင်းမှာပရီးမီးယားလိမှာရလက်ဆိုးတဲ့အသင်းကိုတန်တက်ကြံရင်အောင်ကစားသမားအသစ်တွေအားဖြစ်ဖို့နယူကာဆယ်ပြည်သက်များကမျှော်လင့်နေကြပြီးတော့လာမယ့်နှစ်တွေအတွင်းမှာထိပ်ဆုံး6သင်းကိုစိန်ခေါ်ဖို့ရှိမှန်းထားကြတာဖြစ်ပါတယ်။အသင်းပိုင်ရှင်တွေကပေါင်320ဘီလီယံလောက်ချမ်းသာတာကြောင့်အခြားအသင်းပိုင်ရှင်တွေထက်အဆများစွာတန်လွန်နေပြီးတော့ပြည်သက်များကအသင်းအတွက်ငွေအင်အားအလုံးအရှင်းနဲ့ရင်းနှီးမြှုပ်နှံပေးမယ်လို့ပြောနေကြတာဖြစ်ပါတယ်။ဒါပေမဲ့ဆော်ဒီပိုင်ရှင်တွေကတော့ဘန်ဒါယီစီမင်းကိုချင်းကြီးနိုင်ပြီးငွေအများကြီးသုံးစွဲမဆွဲဆိုတာမသိကြပါဘူး။ဘလို့ပဲဖြစ်ဖြစ်စစ်တမ်းတွေအရာကတော့နယူကာဆယ်အသင်းကယခုကနေ2023-2024ရာသီကုန်အထိစုစုပေါင်းပေါင်တန်း200ခန့်ဘန်ဒါယီစီမင်းချိုးပေါက်ခြင်းမရှိဘဲနဲ့ထုတ်သုံးလို့ရတယ်လို့ဆိုခဲ့ရဖြစ်ပါတယ်။အကြောင်းရင်းကတော့နယူကာဆယ်ကလွန်ခဲ့တဲ့3နှစ်အတွင်းမှာပေါင်38တန်းဒီပါအကျိုးမြတ်ရရှိထားပြီးတော့တစုံတရာဝင်ငွေဆုံးရှုံးမှုဖြစ်ထားခဲ့ပါဘူး။ဘန်ဒါယီစီမင်းနဲ့မညီတဲ့အရာတွေဖြစ်တဲ့အသင်းကွင်းကိုပြန်လည်တည်ဆောက်မှုလူငယ်အကယ်ဒမီကိုဖွံ့ဖြိုးတိုးတက်စေမှုစတဲ့အပိုင်းတွေပါလေငွေဆိုင်ထုတ်နိုင်ပါတယ်။လက်ရှိအနေအထားအရကတော့ငှက်ကြားတွေကလွန်ခဲ့တဲ့3နှစ်အတွင်းလူငယ်အကယ်ဒမီပိုင်းအတွက်ပေါင်တန်း90တာသုံးထားခဲ့တာဖြစ်ပါတယ်။
ဒါအပြင်မန်စီးတီးအသင်းကိုပိုင်ရှင်ရှိမယ်ဆိုစတင်ဝယ်ယူစဉ်ကအခြေအနေထက်ကလည်းလက်ရှိနယူကာဆယ်အသင်းချင်းတွေကဘန်နာရေးကအစအရာရာတာလို့နေရလို့ကြွဲကျင်သူတွေကထုတ်ပြနေကြတာဖြစ်ပါတယ်။ဒါပေမဲ့မန်စီးတီးလိုနှစ်အနေငယ်အတွင်းမှာအောင်မြင်မှုရယူပြမလားဆိုတာကတော့စိန်ခေါ်မှုတစ်ရပ်ဖြစ်ပါတယ်။အလားတူနယူကာဆယ်ပိုင်ရှင်တွေကတော့ပထမဆုံးစီးပွားရေးအရာလှုပ်ဆောင်နိုင်တာကတော့အသင်းကွင်းရဲ့မူပိုင်ခွင့်ဖြစ်ပြီးတော့အဲ့ဒီနောက်အင်ဂျင်စပွန်ဆာတွေကိုလည်းနမိတ်ကျော်ကုမ္ပဏီတွေနဲ့လက်တွဲနိုင်ပါတယ်။လက်ရှိနယူကာဆယ်အင်ဂျင်စပွန်ဆာကတော့လောင်ကစားကုမ္ပဏီ Fan AA ဖြစ်ပြီးတော့2020ကမှလက်မှတ်ရေးထိုးထားသလိုတစ်နှစ်ကိုပေါင် 6.5 သန်းရနေရဖြစ်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့ဆော်ဒီတထေတွေဝယ်ယူပြီးရဲ့နောက်မှာတော့ကွင်းပြင်ပါမှာပြည်သက်ထောင်ချီအောက်ပွဲကန်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။နယူကာဆယ်အသင်းပြည်သက်ထောင်ချီကတော့ဆော်ဒီတထေပေါင်305သန်းနဲ့အသင်းကိုဝယ်ယူပြီးရဲ့နောက်မှာတော့စိန်ဂျေ့စ်ပါအပြင်မှာအောက်ပွဲခံနေခဲ့ကြတာဖြစ်ပါတယ်။ပြည်သက်တွေကအသင်းပိုင်ရှင် MyS လေးကိုထွက်ခွာဖို့တောင်းဆိုခဲ့ကြတာရာစုနှစ်တစ်ခုလောက်ထိရှိနေပြီဖြစ်ပါတယ်။ဒါပေမဲ့ sorry တတင်းဝယ်ယူနိုင်ခဲ့တဲ့နောက်မှာတော့နယူကာဆယ်အသင်းပြည်သက်တွေကလမ်းပေါင်းချင်းတိုင်း VR တွေလေးတွေကိုပြေးအသင်းရဲ့တင်တချင်းတွေကိုတိုင်ပြန်တီဆိုချင်းကခုန်ခဲ့ကြတာဖြစ်ပါတယ်။နယူကာဆယ်အသင်းကနဝေတိုက်စစ်မှုကြီးအလန်ရှီယာကလည်းလူမှုမီဒီယာကနေတစဉ် RES နောက်တစ်ချိန်ကတော့မျှော်လင့်လို့ရပြီလို့အောင်ပွဲခံခဲ့ကြတာဖြစ်ပါတယ်။နယူကာဆယ်အသင်းနောက်ကလူဟေဒန်ကလည်းကလပ်အသင်းနဲ့မျိုးတော့အတွက်တကယ့်ကိုစိတ်လှုပ်ရှားစရာအချိန်ပါလို့ Twitter ကနေရေးသားခဲ့တာဖြစ်ပါတယ်။အဆိုပါဝယ်ယူမှုကိုလူအခွင့်အရေးအဖွဲ့အစည်းတွေကကန့်ကွက်ခဲ့ကြသေးတာဖြစ်ပါတယ်။နယူကာဆယ်ကိုဝယ်ယူလိုက်တဲ့ဆော်ဒီတထေးတွေကတော့ဘောလုံးလောကမှာအချမ်းသာဆုံးပုံကိုယ်တွေအဖြစ်ရပ်တည်နေကြတာဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့တော့နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ဂျိုဗင်နက်စ်အသင်းပေါ်ဟောင်းတွေနဲ့အမြဲစကားပြောဖြစ်လို့ပို့ပါဝန်ခံဆွဲတဲ့သတင်းကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ Manchester United ကွင်းလေလူပေါ်ပါကတော့ United ကနေအလွတ်နဲ့ထွက်ခွာဖြစ်ခဲ့မယ်ဆိုရင်အသင်းဟောင်းဖြစ်တဲ့ Juventus ကိုပြန်လည်ပြောင်းရွှေ့လိမ့်မယ်လို့သတင်းတွေထွက်နေချိန်မှာတော့တူရင်ကလပ်ကအသင်းပေါ်ဟောင်းတွေနဲ့အမြဲလိုစကားပြောဖြစ်ပါတယ်လို့ဝန်ခံသွားခဲ့တာဖြစ်ပါတယ်။ပြင်သစ်သားရဲ့လက်ရှိ United နဲ့စာချုပ်ကတော့ယာတီကုန်မှာတန်းကုန်ဆုံးမှာဖြစ်တာကြောင့်တူရင်မြေကိုနောက်တစ်ချိန်ပြန်သွားလိမ့်မယ်ဆိုပြီးတော့သတင်းတွေထွက်နေရလဲဖြစ်ပါတယ်။စာချုပ်နောက်ဆုံးကာလထဲကိုရောက်နေပြီဖြစ်လို့လာမယ့်ဇန်နဝါရီဆိုရင်တိုက်တဲ့ပြပအသင်းတွေနဲ့အပြောင်းရွှေ့ကိစ္စတွေကိုတော့လွတ်လွတ်လပ်လပ်ဆွေးနွေးနိုင်ပြီဖြစ်ပါတယ်။ကြာသပတေးညကတော့ပြင်သစ်အသင်းရဲ့ Nation League Semi Final ပွဲစဉ်အဖြစ်ဘယ်ဂျီယံအသင်းကိုတူရီမာရင်ဆိုင်ခဲ့ရပြီးတဲ့နောက်မှာတော့နှစ်ဂိုးကိုမရှိနဲ့ရှုံးနေရာကနေကမ္ဘာအဆင့်1ဘယ်ဂျီယံကို3ဂိုး2ဂိုးနဲ့ပြန်လည်နိုင်ရရှိအောင်ဆွမ်းဆောင်ထားနိုင်ခဲ့တာဖြစ်ပါတယ်။28နှစ်သားရဲ့အဂျင်မီနိုရိုင်းအိုလာကလည်းဂျူဗင်နက်စ်အသင်းနဲ့တူရင်မြို့မှာပေါ်ပါရဲ့ရှင်တွေမှာအမြဲရှိနေကြောင်းပြီးခဲ့တဲ့လကပဲပြောကြားခဲ့တာကြောင့်ပေါ်ပါတယောက်ဂျူဗင်နက်စ်ကိုနောက်တစ်ချိန်အလွတ်နဲ့ပြောင်းရွှေ့အောင်မလားဆိုပြီးတော့သတင်းတွေကြည်ကြဲပြန့်ထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ပေါ်ပါကဂျူဗင်နက်စ်အသင်းပေါ်ဟောင်းတွေနဲ့အမြဲလိုစကားပြောဖြစ်ပါတယ်။ဒိုင်ပါလာနေကတော့အများဆုံးပြောဖြစ်ပါတယ်။ကျွန်တော်အခုမန်ချက်စတာမှာနေပါတယ်။စာချုပ်တန်ကလည်းတစ်နှစ်ကျန်နေပါသေးတယ်။နောက်ပိုင်းကတော့စောင့်ကြည့်ရမှာပါ။ကျွန်တော်မန်ချက်စတာမှာအကောင်းဆုံးလုပ်ပြချင်ပါတယ်။ပြီးမှဘာတွေဖြစ်လာမလဲဆိုတော့သိချင်ပါတယ်လို့ပြောကြားခဲ့တာဖြစ်ပါတယ်။ပေါ်ပါက2016မှာဂျူဗင်နက်စ်ကနေ United ကိုကမ္ဘာအဆင့်ချင်းတွေပြောင်းရွှေ့ခြင်းပေါင်64တန်းနဲ့ Manchester United ကိုပြောင်းရွှေ့လာခဲ့တာဖြစ်ပါတယ်။ဒါပေမဲ့ပေါ်ပါက United Academy ထွက်တယောက်ဖြစ်ပြီးတော့ Sir Alex Ferguson လက်ထက်အသင်းကြီးမှာနေရာမရရှိခဲ့တာကြောင့်2017မှာ Juventus ကိုအလွတ်နဲ့ပြောင်းရွှေ့သွားခဲ့သူလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့အတွက်အားကစားသတင်းစီစဉ်ကိုတော့တွေ့ပဲရနာချင်ပါတယ်ခင်ဗျာ။ပရိသတ်များအားလုံးလေးစိတ်ချမ်းသာခြင်းကိုယ်ရင်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာ။